梦婷，好不远啊，怎么叫我家呢？怎么不放我们那样往某远了我家，某里亲戚？好，我们那样某里远你来了。怎么娘我来远我家，不地你妈没接到我家？哦，好不远，那个某里那边搞你了吧呢？妈妈不放。地妈了嘞呗，我等你远不远？我乌头某里我到乌头人啊，那地西地了当表他娃婆婆。哦，那倒是对的了。妈妈婆婆去啊？好吧，那天就到呗，那天就出现了呗，没叫我嘛，咋弄？妈妈婆婆。那天就给他，那天就给他呢，没就得有出来了，天天到没我面来，这边心里了不要嘛，喏。好吧，婆婆去啊？好呀，都没见哪里了，去了西安，谁天嘛去的？没见哪里哦？啊，婆婆表表的，没见他们西屋了，谁到了呗？那你也表个嘞，下到小屋他教那些不读嘞，伢子他我那教都说的哟，对对看了嘛不，伢子他我那教说的都把我教嘛不喏。妈妈不放屁啊？他们这条方面把没见那些的嘞。不放不我不放些表面喂，那咱们不放屁啊？好不，先屋他那伢子他我那教表来看嘛，小屋他教不比你那里些表喏。妈妈婆婆，小个他哦，我话你个咯，本来困难路来唔地话乌呀，都给我要多少呢？妈妈婆婆，要多少？风天来了，风在都在我捡老路去呢。妈妈姐，蛮在都我抓皮咯，铺呀我呢。真的。蛮在里啊呢，蛮在都我抓鸡啊，是咯，蛮在都抓来看嘛。我往那边隔壁也来不包呀。妈妈姐。隔壁也不包咯，我上那边不该拿出来看见咯。我说到，不贵，干脆一提来不开来的。妈妈姐。不贵，干脆过来嘛，偏不来的看见咯。不贵，干脆也，干给母啊那边咯，啊，偏家本来老不多，都没了呢。人家了，第六位亲戚变了嘛，路边来看家，一路都变不了嘛，那偏啊，是不是？昨天比如，哎，木鬼打几个，三张一百来的呀。妈妈偏。变了呗，出来看家，木鬼打几个表，第三里边来吧，路边。哎，三里边来的是呗，木鬼打几个给木啊，那比如说，干我点杯嘛，不喏。妈妈偏。俺那么贵要的，看见了棉布了呗？棉布是蛮塞多吧？喏。妈妈姐。蛮塞多。哎，干部嘛，嘟嘟巴的嘟啊啦，没丢呀的。俺里啊，那边了，么贵哦，嘟嘟多的嘟啊啦，没丢。嘟，多那边了，嘟蛮塞多要不被卖了出来，没有标准的嘟啊了，可蛮塞多，时间多给俺了，么把乌边的啦。妈不忙别啊？哎，路那边蛮塞多，朋友要多的，要多比那蛮塞多嘛，人家 A 比的看家咯，那偏富的属于吃了药几下了，不偏咯。妈妈别啊？这个咯，吃了药是啦，这老几几几片没路把都是啦，那边铺地面呢，蛮稀瓦无烟咯。妈妈别啊？那为嘛路来多啊？吃了药了，出来好，我他吃了的药太辣了，受不了。不给了不呢？妈妈别。那他吃了药，出来我家了那边，他吃了药，别心里给他来点肯定要吃了药没灭了，我哩。妈妈不包。你吃了药，以前呢路来没洗吧？我要铺好了，他抓来多话呗。路那边。他到某的钱拿比了，非常里的嘛送看了不呢？妈妈婆婆，送看到了这个蛮塞多，老家的朋友里送看了，不能说说看那里他西部亚的，不过嘞，伊拉嘞问题，不能说说到某的伊拉搞呢，是不是？所以伊拉他的所以古巴那个聊天到某的多了不呢？妈妈婆婆，原来嘛送看那看见了，送哇哦，俺都亚娃的。妈妈婆婆。因路追路呢，对比比是从那么亚乌啵喏。妈妈偏。没亚比么来偏得啵他，一路呢为一点脚嘛，等下一来的，等下一比么那家了，给偏到没属于了。
အဲ့မင်းစောစောပဲထပြီးတော့ဟိုကနေပြန်လာခဲ့တာပေါ့တယောက်တည်းတပိတ်ကလေးလွယ်ပြီးတော့ပေါ့နော်မှန်ပါပေါ့အဲ့ပြန်လာခဲ့တော့တော်တော်လေးဒီအဲ့ဒေါသကထွက်တယ်လို့လေးဖြစ်တော့အဲ့တော့တော့ဟာဘတ်ဆက်တော်နားမှာပဲတော်ရှိနေပြီးတော့ဘတ်ဆက်တော်နားရောက်အောင်ဟိုနေ့ယာကင်းနေရှိနေတယ်ယာကင်းနေလောက်ထားကြတယ်ပေါ့နော်ခုတော့အဲ့ဒီယာကင်းနေကသိမ့်ပြီးကလာတော့ပဲပြန်လောက်ထားတာကိုတွေ့ရတယ်ဗျာမှန်ပါအဲ့တော့အဲ့ဒီယာကင်းနေကယာကင်းနေတဲ့မှာလမ်းကဖြတ်ဖောက်ထားတာကိုဒီကားလမ်းကြီးပေါ့နော်ဖြတ်ဖောက်ထားတဲ့ဆိုတာကတော့လဲလမ်းလို့ပါပဲဖို့ထားတာမဟုတ်ပါဘူးအနွေယာကင်းမလို့အသွားများတဲ့သဘောနဲ့ဒါဖြတ်ဖောက်ထားတာပေါ့နော်မှန်ပါဗျာအဲ့ဒီယာပြင်းလောက်ကိုလည်းပဲရောက်ရောနောက်ကခြေကားလေးတည်းတည်းမောင်းလာတာတွေ့တယ်မိထိုးပြီးမောင်းလာတာပေါ့နော်မှန်ပါဘဝလည်းပဲအဲ့မှာလာပြီဆင်းပြီးတော့ရှောင်ပေးလိုက်တဲ့ခါကျတော့ तू ကဘုန်းကြီးပဲကြောက်မလို့လဲတဲ့ तू ကမေးတယ်။ကျုပ်ကမကွေးကိုပြန်ပါပါလို့ပြောတဲ့ခါကျတော့အဲ့လိုဆိုရင်တပည့်တော်ကားနဲ့လိုက်ခဲ့ဖျားဆိုပြီးတော့ तू ကားပေါ်တည်ပြီးတော့ဟိုးခေါ်လာခဲ့တယ်ပေါ့နော်။မှန်ပါဗျာ။ခေါ်လာခဲ့တော့လမ်းကျတော့ချောင်းကြီးတစ်ချောင်းကိုဖျက်ရတယ်ဗျာ။ချောင်းပြင်းကြီးတစ်ချောင်းကိုဖျက်ရတယ်။အဲ့ချောင်းပြင်းကြီးဖျက်တဲ့ခါကျအဲ့ချောင်းပြင်းကြီးတဲ့မှာဈေးဆိုင်နေရှိတယ်ဝဲဘက်ရာဘက်ကပေါ့နော်မှန်ပါဗျာဖြတ်လိုက်ရဲ့ဝဲဘက်ရာဘက်ပါအစားအသောက်ဆိုင်နေပေါ့ဗျာအကျော်ဆိုင်နေမွေးစားဆိုင်နေနေမှာပေါ့နော်ဒါနဲ့အဲ့ဒီခြေကားနေပြီးတော့ရပ်ပြီးတယ်လားသူတို့လည်းပဲအကျော်စားကြပဲဆိုတော့ကောင်းချင်းပေါင်းစားကြတယ်အဲ့တော့ပတ်မရဲ့ကောင်းချင်းပေါင်းတမဖိုးလို့ဆိုလို့ရှိရဲ့ဟိုဘက်ပကံပြားနဲ့တစ်ဖြတ်လောက်နေပါရတယ်ဗျာမှန်ပါဗျာကောင်းချင်းပေါင်းနေစားလိုက်တာဘုံကလည်းကောင်းချင်းကြိုက်ကြိုက်နေဆိုတော့ကောင်းချင်းပေါင်းနေစားလိုက်တာဝါသွားတာပေါ့နော်ဒီနေ့တော့ဟန်ကြပြီပါလို့ငါဆုံးခံဖို့မလိုတော့ဘူးလို့အဲ့လိုစိတ်ဖြစ်တာပေါ့နော်မှန်ပါဘုရားအဲ့ဒါနဲ့မင်းဘူးရောက်တဲ့အခါကျတော့မင်းဘူးမှာဟိုအရေးဖြစ်လိုက်တယ်ပေါ့ညအိတ်လိုက်တယ်မင်းဘူးမှာလည်းပဲရှုံမီးတော်လို့ဆက်ငကငကပွက်တော်ပေါ့နော်သူမိအဲ့ဒီဒီရောက်ပြန်လာမင်းဘူးပါဘုရားမန်းဆက်တော်တော့ရောက်ဖူးရလားမရောက်ဘူးပါဗျာဟောမန်းဆက်တော်လည်းမရောက်ဘူးဟုတ်ပြီအဲ့မှာရှင်ပင်ဆက်ကိန်းတယ်ဗျာဆိုပြီးတော့အဲ့ဒါတော့မကွေးမြို့ရဲဟိုရာဝတီမြကန်းပေးမှာပေါ့နော်အဲ့ဒီဗျာကိုတက်ကြည့်တယ်တက်ကြည့်ပြီးနောက်နည်းနည်းမိုးလဲချုပ်လာတဲ့ခါကျအဲ့ဒီရှင်ပင်ဆက်ကိန်းတယ်ဗျာကရဲ့နောက်နားမှာဖုန်းကြောင်းတစ်ကြောင်းရှိတာတွေ့ရတယ်အဲ့ဖုန်းကြောင်းကိုဖုန်းကဝင်သွားပြီးတော့ဒီမှာတဲလောက်ဒီတော့တဲခုဖရားစီဖရားလို့ရှောက်တာပေါ့နော်မှန်ပါဗျာအဲ့ဒီဘုန်းကြီးကလည်းအတဲခုပါဗျာလို့ပဲသူလည်းပြောတာပေါ့နော်ဒါနဲ့ဘုန်းကအဲ့ကြောင်းမှာခဏတဲပြီးတော့ဟိုငကပွက်တောင်ကိုသွားကြည့်လိုက်တယ်မှန်ပါအဲငကပွက်တောင်သွားကြည့်ပြီးတော့အဲ့ရနေမှတခါတဲ့အဲ့ကြောင်းမှာပဲအိတ်လိုက်တယ်ပေါ့နော်မှန်ပါဗျာငကပွက်တောင်ဆိုတော့လေအောက်ကပြောမစင်တော့ဓာတ်သဘာဝအရာဒီလေမှုတ်တာပေါ်မှာမိပြီးဒီကလာရှင်လုံးကြီးတွေတက်တက်လာတာပေါ့နော်မားတော့ရှင်မီးတော်မှာပဲသူကနော်မှန်ပါဗျာအတားရရှုပ်ခထနဲ့တွေ့တာအကြောင်းတွေကိုပြောမလို့ဒါဖို့ချီးနေတာပါနော်မှန်ပါဘုန်းဗျာဟောဒီအကြောင်းအရာတွေကလည်းပဲသိဖို့အတွက်လိုအပ်တဲ့အရာတွေပဲလေမှန်ပါဘုန်းဗျာဒီဘုတ်အတွက်လိုအပ်တဲ့ຢာတွေဖြစ်တဲ့အတွက်ဘုရားနေပြီးတော့ဒါပြောတာပါနောက်ကြတော့အဲ့ဒီအကြောင်းမှာညအိတ်တဲ့အခါကျတော့မနေ့လင်းကနီလေးရောက်တဲ့ခါကျမိုးလေးကဖြောင်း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 နဲ့ကြာလာတော့မနေ့ဆုံးဆွန်ကြီးကမနေ့ဆော့ဆော့အာယုံဆုံးပေါ့ဗျာသူတို့ဆုံးခံကြတယ်မှန်ပါဗျာဟောဘောလိုက်မလားလို့မေးတဲ့ခါကျလိုက်မယ်လို့ညပြောထားတယ်အဲမနေ့ကျတော့အဲ့လိုပဲမိုးလေးဖြောင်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 းကြာနေတော့ကိုယ်လည်းသင်္ကန်းသုံးတယ်ပါလားဆိုတော့ကဲပြောဦးလေးဆိုတော့ကိုယ်ဆုံးကမလိုက်တော့ဘူးမှန်ဆုံးကမလိုက်တော့ဆုံးကသွားကြတာအဲ့ကြောင့်ပါဘူးဘာမှမရှိဘူးဖုန်ကြီးတော့ရှိတယ်ဖြစ်နေနော်မှန်ပါဘူးဒါနဲ့ဟိုကလည်းပဲအဲ့ကြောင်းမှာတိတ်ဆိတ်နေတဲ့ခါကျတော့ရှောက်ကြည့်တဲ့ခါကျတော့ဒါယန်ကြီးတခုသဲတောင်ဟုတ်ပဲအဲ့ဒီတောင်ကလေနောက်ကအဲ့ဒီရှင်မင်းဆက်ကိတ်တဲ့တောင်ကသဲတောင်ဆိုတော့အဲ့ဒီတောင်ဒါယန်ကြီးမှာသူ့ပြားကြီးတစ်ချက်ထောင်ထားတာတွေ့ရတယ်အဲ့ဒီသူ့ပြားကြီးကိုဖယ်လိုက်တာဖယ်ကြည့်လိုက်တော့ဂူကြီးပြသလားမှန်ပါဗျာဂူကြီးသဲလိုက်ဂူကြီးအဲ့ဒီသဲလိုက်ဂူကြီးထဲမှာကိုရိုကြီးတစ်ပါးရှိတယ်အဲ့ကိုရီတော်ကကလထိုင်းတလုံးတဲ့သူကထိုင်ပြီးတော့နေနေတော့ဘောကနေပြီးတော့
ပြောတာဗောလေဟာဒါထူးဆန်းတဲ့ကိုရောကြီးပဲဗောဒီလိုတဲကူကြီးထဲမှာနေနေတာဆိုတော့ရှေးဟောင်းကြီးပုဂ္ဂိုလ်ကြီးကြာနေတာပဲလို့ဒီပုဂ္ဂိုလ်ကြီးကတစုံတစ်ခုကြိတ်လုံနေတာမြင်ပါလို့ဘောကကူဘကနေပြီးတော့သူ့တန်ကြောင်းကူဘတကူမြည်တော်ပြီးတော့ပြောနေတာနော်အမဘုံဘောဒါရှေးဟောင်းပုဂ္ဂိုလ်ကြီးနေမှာဗောတစုံတစ်ခုကြိတ်လုံနေတာနေမှာလို့အဲ့တော့ဒီကြိတ်လုံနေတဲ့ဟာတော့ငါမေးပါပဲလို့အဲ့ဒီကြိတ်လုံနေတဲ့ဟာမသိရမချင်းတော့ငါလည်းဒီကူရဲကမထွက်တော့ဘူးလို့ဒီလိုပြောပြီးတော့ကူရဲကိုဝင်သွားလိုက်တာအမဗျာကိုယ်လည်းဝင်သွားတော့သူ့နားရောက်တဲ့အခါကျဖုန်းကလည်းနေရာပေးတာပေါ့နော်နေရာပြီးတော့ဖုန်းကလည်းထိုင်ပြီးတော့ကဲရှင်ဘုရားအမေးရှိပါလို့ဘာဒီနဲ့ကြိတ်လုံနေတာတော့လို့ဒီလောက်သဲကူကြီးတဲ့ပါလို့တခါတည်းတယောက်တည်းကြိတ်လုံနေတာဘာလုံနေတာတော့ဆိုတော့အဲကမ္မထမရအထုတ်နေတာပါလို့သူဒီလိုပဲပြောတယ်မှန်ပါဗျာဘာကမ္မထအထုတ်တာတော့လို့ပြောတဲ့အခါကျဟိုအာနာပါနာပေါ့တဲ့အဲ့တော့ဒီလိုပြောတယ်အာနာပါနအထုတ်တယ်ဆိုတော့အဲအာနာပါနအထုတ်တဲ့အတွက်အရှင်မြတ်ဘာရပတော့လို့ဒီလိုပြောတာပေါ့နော်မှန်ပါပေါ့အဲဘာရပြီတော့လို့ပြောတဲ့ခါကျဘာမှမရသေးပါဘူးတဲ့ဒါအထုတ်နေတာပဲလို့ဒီလိုပြောတယ်အဲကြတော့ဘောကလည်းပဲသူ့ကိုနည်းနည်းလေးဒါပြောင်းခြင်းလာတယ်ပေါ့နော်မှန်ပါပေါ့အပြောင်းခြင်းလာတယ်ဆိုတာသူဘာမှမဟုတ်ပဲနဲ့လှုပ်နေတာဟာပင်ပန်းတာပဲမဟုတ်လားဟုတ်ပါဗျာเออရှင်พญาแลอาถุเตเลยสร่าลูกပြောပါစေတော့เออมีตอกสีနိုင်เนี่ยมีมวยษาတွေကိုပုံပြီးလေးเนี่ยຫມုပ်နေอยู่เนี่ยมีอ่ะซွဲမလာဘူးလို့มีมวยษาတွေပုံပြီးတော့มีพွားလေးသေးသေးလေးဖြစ်ဖြစ်มีแกလေးဖြစ်ဖြစ်มีพွားလေးဖြစ်ဖြစ်แท้ပြီးมาຫມုပ်มาဒီมีมวยษาတွေကိုมีอ่ะหลောက်มาလို့นี้ไม่ရှိပဲเนี่ยຫມုပ်နေလို့တော့လို့တော်မီမွေးစာကမီးလောက်စရာကောင်းအောင်နုနေနေမီးရမတောက်ဘူးလို့အဲလိုပဲသူပြောတာပေါ့နော်မှန်ပါဗျာအဲ့တော့တကယ်လို့ကိုကအာထုတ်တယ်လို့ဆိုလို့ရှိရဲ့အာထုတ်စရာအစနာလေးဖြစ်တဲ့ဟိုမီးလေးနဲ့တူတဲ့အရာလေးတစ်ခုရထားတာတော့ရှိမှအာထုတ်လို့ကောင်းမှာပေါ့လို့အာထုတ်တယ်ဆိုတာနည်းနည်းရှိတဲ့ဟာကိုများများကြီးရှိလာအောင်အတွက်လုပ်တာမဟုတ်လားလို့အဲသူ့မေးတယ်အဲ့လိုဆိုလို့ရှိရင်ကိုယ်စီမှာနည်းနည်းမှမရှိဘဲနဲ့အာထုတ်နေတယ်ဆိုတော့ဘာရမှာတော့ကိုရာလို့ဒီလိုပဲပြောရတာပေါ့နော်မှန်ပါပေါ့အဲ့တော့လို့ကိုရောဟာရလို့ဘာမှမရတာဆိုရင်တပည့်တော်လည်းဘာမှမရဘူးလို့ဆိုတော့လို့တပည့်တော်နဲ့ကိုရောနဲ့ဆိုလို့ရှိရင်ကိုရောထက်တပည့်တော်တောင်သာမဲ့ပုံရှိတယ်လို့ဘာလို့လို့ဆိုတော့တပည့်တော်ကလမ်းတွေကိုရှောက်သွားနေတာဆိုတော့သစ်ပင်နေမြေရတောတောင်နေမြေရလူသူတွေမြေရကိုယ်တော့ဘာမှလည်းမရသေးဘဲနဲ့ဒီလိုက်ကူကြီးတဲ့အောင်းနေရတာဆိုတော့ကိုရောဟာပို့ပြီးတော့တပြီးတော့တဲလျှော်သွားတဲ့ပုံရှိတယ်လို့ဒီလိုပြောခဲ့တာပေါ့နော်မှန်ပါပေါ့သူကထက်မြက်တဲ့လူဆိုရင်လည်းပဲကဲဒီလိုဆိုရင်ဘာကိုထက်ပြီးအထောက်အပံ့တော့ဗျာလို့သူမေးဖို့ကောင်းတာပေါ့နော်ဟုတ်ပါဘူးမဟုတ်ဗျာအဲ့တော့အဲ့လိုလဲသူကမမေးတတ်တာဆိုတော့စကားအဲ့လိုတွေပြောဆိုပြီးတဲ့အခါကျအိတ်ကူရကထွက်လာခဲ့ပြီးတော့ဘောကလည်းပြန်လာခဲ့တာပေါ့နော်မမအဲ့နာရွာလေးတရွာကိုဝင်ပြီးတော့အဲ၈နှစ်ကြီးလောက်၈နှစ်ကြီးခွဲလောက်တော့ခါကျဆုံးဝင်ခံလိုက်တယ်ဆုံးဝင်ခံပြီးပြန်လာပြီးတော့မကွေးမှာဖျားထဲမှာအဲနေ့လေတနေ့လေအိတ်လိုက်တယ်မကွေးများတယ်လို့ဆိုတော့ဖျားထဲလေမမဘောအဲညနေ၄နာရီလောက်ထိုးတော့အဲနေလဲနည်းနည်းအေးလာပြီလို့ငါတောင်တွင်းကြီးကိုသွားမယ်လို့ဆိုပြီးကလာရောက်တဲ့လောက်သွားမယ်လို့ရောက်တဲ့နေရာမှာအိတ်ချိန်တမ်းပြီဆိုရင်အိတ်မယ်လို့ဆိုတော့အဲ့ဒါတောင်တွင်းကြီးဘက်ကိုထွက်လာခဲ့တာမကွေးရနေပြီတော့မှန်ပါဗျာဘဝကနေတောင်တွင်းကြီးဘက်ထွက်လာခဲ့တော့ရင်းချောင်းဆိုတာရှိတယ်တောင်တွင်းကြီးနဲ့မကွေးနဲ့ကြားထဲမှာနော်မှန်ပါဘူးအဲ့ဒီရင်းချောင်းမရောက်ခင်နှစ်မိုင်သုံးမိုင်လောက်အလိုမှာအဲလမ်းဘေးမှာဇီးရကလေးတစ်ခုတွေ့တယ်အဲ့ဒီဇီးရကလေးရဲ့လမ်းတစ်ဖက်မှာကတော့အကျော်တဲလေးတွေ့တယ်ဒါနဲ့အဲ့ဒီအကျော်တဲလေးတွေကိုဝယ်ပြီးတော့ဟိုရေတောက်ပြီးတော့တာပေါ့ဗျာအဲ့ဒီချိန်ကမိုးကလည်းချုပ်လာပြီဗျာမိုးချုပ်လာပြီဆိုတော့ရေတောက်တောက်တဲ့အခါကျတော့သူတို့ပါရေမရှိနေသေးဘူးရေသွားခတ်နေသေးတော့ရှိတယ်ဗျာတဲ့
ကိုရင်သွေးချောင်းလေးကိုတောက်ပါဆိုပြီးတော့ရင်သွေးချောင်းလေးတိုက်တယ်ဗျ။မှန်ပါဗျာ။အာရင်သွေးချောင်းလည်းပဲစားနေတဲ့အချိန်ပန်းနေတဲ့အချိန်ကိုလည်းမသိဘူး။ကောင်းလိုက်တာလေးဖိုးပြက်ရင်သွေးချောင်းကိုအဲ့ဒါတော့ကောင်းတာတစ်ခါမှမတောက်ဘူးသလိုပဲ။မှန်ပါဘူးပေါ့။အဲ့ဒီရင်သွေးချောင်းအပူလည်းမဟုတ်တော့ဘူးအေးဖြစ်နေပြီးလွဲရေးပကံကလေးနဲ့နှစ်ပကံပဲရတယ်။အဲ့ဒီနှစ်ပကံကိုတောက်ရလားပေါ့ဗျာ။မှန်ပါဗျာ။အဲတော့ပြီးတော့အဲ့ဒီတဲရှင်ကိုပြောတယ်ကဲခင်ဗျားတို့တဲကိုအခုရေတော့ရအောင်လဲဝင်လာတာကိုခင်ဗျားတို့ကရေနှွေးချောင်းလေးတိုက်လို့တော့ရပြီအခုခင်ဗျားတို့ကိုပန်ကြပါရသေးပေါ့အခုခင်ဗျားတို့ကလည်းပဲဒီနားမှာရှိတာဆိုတော့ခင်ဗျားတို့နဲ့အနည်းဆုံးကဒီစရကလေးပဲလို့အဲ့ဒီစရကလေးကိုကျုပ်အိတ်မလို့နော်လို့ညကြရဲ့ဒီစရပေါ်မှာဘာရှိလဲမသိဆိုတာမဖြစ်ပါသေးနဲ့ကျုပ်အိတ်ပါလို့အဲ့လိုသူတို့ပြောတာပေါ့နော်မှန်ပါဗျာပြောတယ်ကြာဇီယပေါ်မိပါနဲ့ဖရားတယ်သူတို့တဲမှာပဲအိပ်ပါလို့သူပြောတယ်အာရပါတယ်ဗျလို့ကျုပ်ကဒီလိုပဲတယောက်ထဲနေနေကြပါလို့ဇီယပေါ်ပဲအိပ်ပါမယ်ဆိုတာဇီယပေါ်မှာဖုန်နေနေပါတယ်ဗျာခင်းမရှိဘာမရှိနေပဲအဲ့တော့ဒီလိုအိမ်မှာပဲကြာရနေတဲ့နေရာလောက်ပြပါမယ်ဒီမှာပဲအိပ်ပါနဲ့သူတို့ကမဟာတရားပြောကြတယ်ဗျာမှန်ပါဗျာဒါနဲ့ဘုံလည်းပဲအဲ့ဒီသူတို့တဲမှာပဲအိပ်လိုက်ပါတယ်ကလေးပြီမနေ့ကျတော့တို့ကနေပြီးတော့ချက်ပြုတ်ပြီးတကလားဟောအစားအစာတွေကျွေးတယ်ဗျမမအစားအစာတွေကျွေးတော့တောင်သွင်းကြီးကနေပြီးတော့မကွေးကနေပြီးတော့တောင်သွင်းမကွေးကနေပြီးတော့တောင်သွင်းကြီးကိုသွားတဲ့ကားတွေလာမှာတဲ့အဲ့ဒီကားတွေနဲ့ဘုန်းကြီးကိုတင်ပေးပါမယ်တဲ့ဘုန်းကြီးကချီချီမသွားပါနဲ့တဲ့တို့ကဒီလိုပြောတယ်ဗျမမဗျာဟာကိစ္စမရှိဘူးလို့ကျုပ်ကကိစ္စရှိလို့သွားတာမဟုတ်ဘူးလို့တက်တက်အားပြီးသွားနေတာပါလို့အဲ့တော့ကားပေါ်မှာလည်းခရားနေပြီးတော့ပြင်ပေးတာလုံးမနေပါနဲ့လို့အရှိလို့သွားတာဆိုရင်တော့လည်းပဲရောက်ဖို့ရငါပဒါနာကိုရလို့ကိုကရောက်ဖို့ရငါပဒါနာမဟုတ်ပါဘူးလို့ကျုပ်ကအခြေရှိလို့မို့လို့သွားနေတာပါလို့ကျုပ်ကကားပေါ်ပြင်ပေးနေဖို့မလိုပါဘူးဗျာနဲ့သူတို့ဒီလိုပြောခဲ့ရတာပေါ့နော်မှန်ပါဗျာအဲ့ဒီချိန်မှာပဲကားကလည်းမလာဘူးဗျသူတို့မျှော်လင့်ထားတဲ့ကားကလာချိန်တန်းနေပြီးမလာဘူးလို့ပြောတယ်မမဘုရားတော့ဘုန်းလည်းကဲသွားပြီဗျာဆိုပြီးတော့တပိတ်ကလေးလွယ်ပြီးတော့ဟောလည်းထွက်လာခဲ့တာပေါ့နော်မမဗျာထွက်လာခဲ့ပြီးနောက်ကျတော့ရင်းချောင်းဆိုတာရောက်တာပဲ၈နာရီလောက်မှရောက်တယ်ရင်းချောင်းမမဘုရားအဲရင်းချောင်းရောက်တော့ရင်းချောင်းကလည်းရေတွေစီးနေပဲရေတွေကြီးစင်းနေပဲဒူးစစ်လောက်နှီးပါရှိတယ်ရေကလည်းမမဗျာအဲရေတွေတဲ့ကိုဖြတ်လာရတယ်အခုတော့တရားတွေပါနေဖြစ်နေပြီမလို့အဲ့ဒီရင်းချောင်းဆိုတာမတွေ့ရတော့ဟိုသမီးတို့လည်းအဲ့ဒီရင်းချောင်းခဏခဏကြောကြောတော့သွားမှာပဲကျော်သွားပြီမလို့လည်းပဲတရားဘာနေကျော်သွားတာဆိုတော့ချောင်းကိုမတွေ့တော့ဘူးမသိတော့ဘူးเนาะမှန်ပါဗျာအဲ့ဒီရင်းချောင်းကတရားမရှိသေးတာဆိုတော့ကားတွေဘာတွေကူးတဲ့အခါမှာနည်းနည်းပါးပါးကားတွေဘာတွေနားကြတာ哦နားကြတော့အဲ့ဒီမှာဈေးဆိုင်တွေဘာတွေရှိတယ်မှန်ပါဗျာအဈေးဆိုင်တွေဘာတွေရှိတော့ဟာဒီဈေးဆိုင်တွေတော့ငါဆုံးဝင်ခံမှာပဲဆိုတော့ဘိုးကဆုံးဝင်ခံတာဈေးဆိုင်တွေကလည်းလောင်းကြတာပေါ့လေဒါပေမဲ့သူတို့ကဟင်းတွေဘာတွေမှမချက်ရသေးပဲအဲ့တော့ကြော်လေးပါလေလောင်းတာပေါ့ဗျာမှန်ပါဗျာအဲဆွန်လေးလောင်းပါတယ်တို့ကလည်းပဲမသွားပါနဲ့ဦးဖျားပေါ့တောင်းနေကြီးသွားတာဆိုရင်ဒီတော့ကားလာတဲ့အခါမှာကားနဲ့တင်ပေးလိုက်ပါမယ်ဖျားနဲ့တို့ကဒီလိုပြောပါတယ်ပြေတော့မရှိပါဘူးဗျာလို့ခုနကပြောသလိုပဲပြောပြီးတော့ဖိုးဖို့ဖိုးဖို့ထွက်လာခဲ့တာပေါ့နော်မှန်ပါပေါ့အဲထွက်လာခဲ့တော့အဲတော့ကားလာတဲ့အခါကျတော့အဲကားဖိုးကိုမီးလာတာပေါ့နော်မိလာတော့ကားဖို့ရပ်ပြီးတော့တင်းနေတယ်မှန်ပါဗျာဟိုသေးသေးနေပြီးတော့ပိတ်ဆံပေးလိုက်ပြီးတာဖရတဲ့ခေါင်းကြီးအတွက်တင်သွားပါလို့အဲ့လိုပြောလို့ပါဆိုပြီးတော့အဲဖိုးဖိုးလည်းပဲဒါဩပဆံပေးလိုက်ပြီးတာဆိုရင်လည်းကြုံလည်းစီးပါမယ်ဗျာဆိုပြီးတော့အဲ့ဒီကားပေါ်ကိုတက်လိုက်လာခဲ့ရတာပေါ့နော်ဒါပြောမစင်တော့ဖိုးရဲ့ခီးသွားဖို့နေထားလည်းပဲသမီးတို့ကြားဖို့ကောင်းတယ်ဆိုပြီးတော့ဖိုးကနေပြီးတော့အသေးစိတ်ပြောနေတာပါနော်ဟုတ်ပါပါမောဗျာအဲလမ်းမှာတကြံတော့မကြသေးဘူးဒါပေမဲ့ရေပက်ကြတယ်ဗျမှန်ပါဘောအဲဒီကားကြီးကမောင်းလာပြီဆိုရင်ရွာရီနားရောက်တယ်ဆိုရင်အဲဒီရွာတွေကနေပြီးတော့ကလေးတွေကနေပြီးတော့ရေပက်ကြတာပေါ့နော်ကားပေါ်ကလူတွေကိုလေမှန်ပါဗျာအဲဘုန်းဘုန်းတော့ဘုန်းကြီးဆိုတော့ရေပက်ကလည်းတစ်ခါမှမခံဘူးလေမှန်ပါဘောရေပက်တစ်ခါမှမခံဘူးပဲနဲ့တို့ကနေပြီးတော့ရေတွေပက်တော့ဘုန်းဘုန်းလည်းရေတွေရွှဲနေတယ်ဗျာဒီလားမှန်ပါဗျာတို့ကလည်းဖုန်ကြီးပက်တာလေလို့တော့ဘယ်ဟုတ်ပါမလို့ကားပေါ်ကပါတဲ့လူတွေကိုပက်ရတဲ့ခါကျဖုန်းလည်းပဲကျွဲတာပေါ့နော်ဟုတ်ပါဘူးဗျာအဲ့လိုဆိုတော့ဖုန်းစိတ်ထဲမှာဘယ်လိုခံစားရမလဲလို့သမီးကနေတွေးကြည့်တာပါလားနော်ဟုတ်ပါဘူးဗျာ
เออพ่อว่าขันซ่าอะไรขันซ่าอย่างไหนเนาะมาพ่อเออเรื่องงานนี่ยังอีกข้ามาเราไม่หาผู้หรอกมาพ่อคู่รอหรอกนี่ยังอีกเนี่ยตัวเราเลยจ้าราหรอกงานกูช่วยนี่ละเว้ยหรอกแต่เล่นด้วยจงบอลลีหรอกสิ่งที่อันที่เราเอ๋หรือว่าท้าเลยเด้อมาพ่อพ่อเพียเอ๋หรือว่าเออลูมายี่รีเลสูรุบอลเนาะกายเนี่ยตัวอะไรนะแค่แต่ไหนเราอยากเนี่ยขยันเราไม่กู้ยากตัวเลยจ้ะมาพี่อ่ะเราไม่กู้เลยดาวนี้นี่เรายากตัวเลยมาพ่อพ่อเออดาวนี้นี่ยากตัวเลยขยันเราลูงวยเนี่ยสุดเลยยี่อะไรไปเช่าตัวเลยบุกชีวาเลยจ้ะมาพี่อ่ะดาวนี้นี่มาเลยกู้ดีอันเดียวมาไม่ชีราสุดแล้วไม่น่าพยายามจะสูชีเลยยังใครพยายามลูกขอเลยเนี่ยไอ้ที่พยายามเนี่ยมาเวียนไปรอพยายามจะเอาเนี่ยมาพ่อเดี๋ยวมันคุยไปรอสุดซ่าแล้วพ่อพี่อ่ะมาพ่อพ่อพี่อ่ะสุดท้ายเราอยู่เรียนในบริษัทส่งการบินอะไรพวกนี้เลยทว่าก็ด้วยส่งไปเนี่ยพยาธิมาปาร์เร่เห็นนี่เลยอ่ะพ่อพ่อรู้เรียบร้อยดีละมามาพ่อพ่อเออไอ้ลูกสาวเลยว่าเห็นในจุ้ยเนี่ยทุเรียนซ่าอะไรพวกนี้เนาะมามาพ่อพ่อเสียไอ้ซ่าต่อบีเลยน้าไปจ้ารอมาเว้ยไอ้ดาวนี้ยิ้มอยู่เลยก็ทุเรียนที่ช้าเลยพยาธิสูเลยโอ้โหในบริษัทเวียนบริษัทน่าเลยไอ้พยานสวยมาตายคนนี้มาเรียลชีดาสุดไอ้ตายคนนี้ว่าพ่อนี่ก็นิบุเรชิมาไอ้นี่ไรเด้มามาพี่อ่ะไอ้พี่เรียกขันจาระไอ้ยาโนโลยันนี่ลินายเราบลอเราเยาเด็กขันจาระมาเออตอนนี้เนี่ยเชื่อกูท้ายเอ็นไม่ดอยากูเป็นลูกตัวยาบเลยลูกลังลีบาลีไม่พิวพี่รอพ่อนี่พ่อว่าไม่ดอยากูถ้าละกันละมามาพี่อ่ะน้ำมีดอยาถ้าลาระน้ำมีดอยาอู่เบ้เชี่ยวเดือดลูกเราได้มาบ้านมีเราอยากตายเอาไว้เนาะมามาพ่อพ่อตัวเลยเดลเลยโคเลยขามาเรียบร้อยลูเลยไม่ชิวเลยอู้เจ้าเลยนับบ้านตัวบ้านเราไปชีเรทเนี่ยตัวกบีอันเด็กอะไรเดียวเนี่ยเอาไปชีเรทเนี่ยเสียรู้อีชีเรทท้าไปบ่เนาะจะเอาไอ้ยี่ตุคุลูกมาท้าไปชีเรทมามาพ่อพ่อเอลูสโรฟูโนเลยเดือดเอซีซีตุยาจูยาไอเสียรู้ยี่เลพูอ่ะมีว่าชีระบ่เนาะมาเถอะเออไอ้ลูกชิบิเพราะว่าสาวไอ้นั่นเราบ้ามาเบียวละไม่เข้าบ่าวไอ้ลูกเสียรอยเบียวเลยไม่จ่ายเลยสักการีเว้ยน้าท้องมีนี่ละบ่เนาะจะจ่ายเยอะเยอะจะจ่ายเยอะเยอะจะจ่ายเยอะดูเยอะนี่สั้นเยอะบ่เยอะเนาะมาเถอะเออเราส่งไปจ่ายเลยข้าจะมาเสียรอยหัวเลยเดียร์เลยนายาบีลูกเดียร์ลูกพี่เดียร์ลูกเสียรอยเบียวละเว้ยลิมาเถอะแต่ฉันเดียร์ไม่เข้าไอ้เราไม่เข้าเราแต่เนี่ยโอ้เดี๋ยวใครเนี่ยขยับพวกเลยเอลุสีเนาะชาโรว่าเรายุคนั่นได้ยุคอันดาวขันอยู่เลยอันดาวต่อมาเว้ยลูกเอลุมิลูเดี๋ยวพวกมาเทพีเบี้ยวกันละบ่เนาะมาเถอะเอริเจโน่ชาโรยันเนเนโรนาลีวีลูเอาไม่ได้มาเถอะดังกล่าวคนเซลเอาไปใช่ไหมลูกเทเน่ตีร่าเลยคนเซจอลีเวดีเลยลูกมาเถอะมาเถอะเออลูกเนี่ยเวชาโรยเนี่ยโอ้ด้วยผู้เป็นลูกตัวพี่ว่ามาบ่เนาะมามาพ่อบ่ชาโรยมาบ่าอยู่มาได้ไม่ชีโรร่ารอตีด่าร่าก็คู่เจ้าไทยนี่แหละตู้เยสันดาดิกาสุดเลยพ่อหญิงเลยอ่ะคู่ไอ้นามิโดยะเจ้าไทยกูเปล่ามามาพ่อบ่พี่อ่ะเออสันดาดิกาพ่อเนี่ยตัวเราละเงยได้ทีเนี่ยตัวเราตัวเราละตัวเราละเงยได้ทีเนี่ยเนาะมามาพ่อบ่เออไอ้สนาริกาอ่ะพุ่นี้อยู่ลาช่องนี่แหละแม่เพียงอ่ะแค่ရှင်ပြုတ်แม่กูยิงเลี้ยงนี่โหရှင်ပြုတ်တော့ဘယ်လိုပြုတ်ออกมาတော့ဖះเนี่ยเสียรอยမေတော့เสียรอยอ่ะสั่นชะได้ခါကြတော့ဘယ်လိုชะกว่าสั่นชะပြီးရဲ့လက်ဝါးတဲ့ဟိုတွေလေးเนเน่ဆုတ်ပြီးတကလားไอ้กูยิงเลี้ยงเนี่ยခေါင်းကိုပုတ်ပေးလိုက်လို့ဒီလိုလဲပြောတယ်ဗျာမှန်ပါဘူးဆိုလိုတာတော့อยู่ท่าชีတပြတွေကိုเออမกว่าမกว่าမกวยဖြစ်အောင်ยอมยานี่แหละอธิบายบ่เปียเนาะครับครับโซโลราก็ตู้มาอติเมนตะคู่ရှိတယ်ဆိုရင်အဲ့ဒီအติเมนเนี่ยမမမမယက်ပြီးအติเมนလွဲတယ်ဟာဆိုရင်ဘာမှမလုပ်ခဲနေရမှာမဟုတ်လားဟုတ်ပါဗျာအဲ့လိုမဟုတ်ဘူးဗျာ तू ပြောမစင်တော့သူစိတ်ဓာတ်ညနေတဲ့ပုံရှိတယ်မမဘုဘုံစိတ်ဓာတ်ညနေတဲ့ပုံရှိတယ်လို့ပြောတဲ့စကားအဲ့ဘယ်လိုပြောရမလို့ဆိုတော့ तू နောက်ပိုင်းကျတော့ရန်ကုန်မှာသူ့တကတယောက်တည်းသူ့တကတယောက်ကသူမရှိတော့တဲ့နောက်ပိုင်းမှာဖုန်းတို့ရောက်လာတဲ့ခါကျ
ဖုန်းတို့ကိုယ်ဝယ်စီကတ်တော့ဖုန်းတို့တကာဖြစ်နေတာပေါ့ဗျာမှန်ပါဘူးဗျာအဲ့ဒီတကာကြီးကလည်းဖုန်းတို့ရဲ့ယူဆကိုသိယုံကြည်ပါတယ်မှန်ပါဘူးဗျာအဲ့သူကအသက်ကကြီးပြီဖြစ်ပေမဲ့လို့လည်းပဲသူကတက်တက်ကြွကြွရှိတယ်အဲ့ခိလည်းနည်းနည်းမိတယ်ရွှေလည်းရွှေတိုင်းလို့ပြောရမှာပေါ့နော်မင်္ဂလာတုံထဲမှာအဖိုးမင်းမြောက်ကလာကြောင်းမှနေတော့သူဆုံးနေတိုင်းနေဟိုရဲသူ့လှဲ့ကြတိုင်းလှဲ့ကြတိုင်းသူဆုံးဖို့တယ်ဗျမမဖူပေါ့အဲ့အဲ့ဒီတကကြီးပေါ့နော်အဲ့အဲ့ဒီတကကြီးကပြောတယ်ဆရာတော်ရှုကရကတဲ့သူပြန်တော့မမှုကရံကုန်လာလို့ရှိရင်သူ့အိမ်ကိုတဲတယ်တဲ့မမဖျားသူ့တဲတဲ့ခါကြတော့တနေ့မှာတော့တဲ့အဲသူ့တဲတာတဲတာကိုလာဖူးကြတဲ့သူတွေရောပါရောတဲ့အဲကနေပြီးတော့သမင်းညစားနေကြတာတဲ့ညဘက်မှာမမအဲဘယ်သူဘဲသွားနေကြတာတော့ဆရာတော်ကြီးကပေးတယ်အာဒီတော့သမင်းစားနေတာဖျားလို့လျှောက်တယ်တဲ့ဘင်းတော့ငါတော့မကြွေးဘူးလားကွာလို့ပြောတယ်တဲ့မမဖဖို့ဆရာတော်ကြီးကငါတော့မကြွေးတော့ဘူးမကြွေးဘူးလားလို့မေးတဲ့ခါကျတော်လေအကြွေးပါဘောဖျားလို့ပြောပြီးတော့တခါဆုံးပွဲသွားပြင်ကြတာလေမမဘုံဖျားအဲညာကြီးမှဆုံးပွဲသွားပြင်ပြီးဒီကလာဆုံးပွဲပြင်ပြီးတဲ့ခါကျဆရာတော်ကြီးကိုကတ်တဲ့ခါကျဆရာတော်ကြီးကလည်းတွေ့လိုက်တာလေဗျာတခါလေမမဘုံဘောဆိုလိုတာကတော့ညလည်းသမင်းစားတာပဲလို့ဒီလိုပြောရမှာပေါ့နော်ဟုတ်ပါဖျားအဲ့ဒါကတော့တကယ်အသိစိတ်ရှိရှိနဲ့စားတာဟိုရေယုံကြည်ချက်တွေအကုန်လုံးဆုံးလို့ပြီးဒီကလာကိုလို့ချင်တာလုံးပါပဲဆိုပြီးစားတာပဲလားအဲဒါမှမဟုတ်လို့ရှင်လည်းပဲအဲမိမိရောလူကြီးဖြစ်သွားပြီမိမိရောဖြစ်လို့ပဲစားတာပဲလားဆိုတော့အဲ့ဒီသူတို့လည်းမသိဘူးဖုန်းလည်းပဲမသိတော့ဘူးပေါ့နော်မမဖုန်းဖုန်းပြအဲ့လိုတော့စားတယ်လို့သူတို့ပြောရမှာပေါ့နော်မမဖုန်းဖုန်းဟိုဒီတောင်တွင်းကြီးကိုရောက်တော့ကတော့အဲ့လိုစားတာမျိုးမတွေ့ခဲ့ပါဘူးစားမယ်မထင်ပါဘူးနော်မမဖုန်းပြအဲ့အဲ့ဒါနဲ့ဆက်ပြီးပြောအောင်ပဲဆရာတော်ရှုံးကတာကနောက်ပိုင်းရောက်တဲ့အခါကျတော့အဖိုးတို့ဖိုးကလည်းပဲအဲအသက်30လောက်ကရောက်တာလို့ဆိုတဲ့အခါကျတော့နောက်ပိုင်းမှာအဲ့ဒီဖုန်းကြီးကဒီဇိုင်းနာတင်တယ်လို့ဆိုတာမျိုးဖခင်ရဲ့တရားတော်အစ်စ်မှန်ဟာဘယ်ဟာပဲဖြစ်တယ်လို့ဆိုတဲ့ဟာမျိုးလှုပ်တာကိုဒါအဲ့လိုမျိုးလို့ထုံထုံတာကိုဒီဇိုင်းနာတင်တယ်လို့ခေါ်တာပေါ့နော်ဟုတ်ပါဗျာဒါပေမဲ့လို့သူ့တပည့်ကလည်းများများမရှိဘူးဗျာသူ့တပည့်ကနည်းနည်းရှိတယ်အဲဒီတရေကအရှင်ဥစ္စဥဇောတိကတို့စာရီကလည်းသူ့တပည့်ကိုမှန်ပါဗျာအဲ့တော့အဲ့ဒီဘုန်းကြီးနဲ့အရွယ်တူဖြစ်တဲ့ဘုန်းကြီးတွေကမန္တလေးဒီတရေဒေါက်ခက်အုပ်ကျောင်းဆိုပြီးတော့မန္တလေးမိုးကောင်းတိုက်ရဲ့အရှိပေါ့ရဲ့တောင်ပနာတိုက်ကြီးကဒေါက်ခက်အုပ်ကျောင်းတိုက်ကြီးပဲကနော်မှန်ပါဗျာအဲ့ဒီဒေါက်ခက်အုပ်ကျောင်းတိုက်ကြီးကဘုန်းကြီးဥသူရနာပါပဲဥသူရနာလည်းပဲဆရာကျောင်းထားရဲ့တပည့်ပဲဟာမမဘောနောက်တစ်ခါခန္ဓာယုံကခန္ဓာယုံဆရာတော်ကြီးအစဆုံးခန္ဓာယုံကြောင်းတိုက်ကိုစိန်မန်းတည်းကနေရွှေ့တဲ့အချိန်တော့ပါဝင်ခဲ့တယ်ဥမိန်ဒဆိုတဲ့ဆရာတော်တပါးရှိတယ်မမဗျာအဲ့ဒီဥမိန်ဒဆိုတဲ့ဆရာတော်ကဟိုရင်းဟိုရင်းဘက်ကဖြစ်တယ်ရှင်ကူးနယ်ပဲထဲရနော်မမဘောအဲ့ဒီဆရာတော်ကလည်းပဲစာတပ်ပေတပ်ပဲဗျာပြောပါစေတော့ဆရာတော်တည်ပြီးတဲ့နောက်ကျတော့ခန္ဓာယုံတိုက်မှာသူနိုင်ကဖြစ်လိုက်သေးတယ်ဗျ။မှန်ပါဘုရား။ဥမိန်ဒဆိုတာပေါ့နော်။မှန်ပါဗျာ။အဲအဲ့လိုနဲ့အဲ့ဒီဘုန်းကြီးတွေလှုပ်ထားတယ်။နိကေဤနိကေဆိုတော့နိကေဤနိကေဆိုတာပိသမနိကေတို့ဘာယုဒ္ဓနိကေတို့အင်ဂုတ္တရနိကေတို့ဒီကနိကေတို့အစရှိတဲ့နိကေ၅ရပ်ရှိတာတည်းကနေပြီးတော့နောက်ထပ်နိကေတရသူကတိုးလိုက်တာပေါ့နော်။မမဖျားအဲဒီကနိကေရေကဘုရားဟောတယ်လို့ဆိုတဲ့သုတ်တန်နေမိသမနိကေရေကဘုရားဟောတယ်ဆိုတဲ့သုတ်တန်နေခௌရကနိကေရေကဘုရားဟောတယ်ဆိုတဲ့သုတ်တန်နေအဲ့ဒီသုတ်တန်နေကိုသွားနေပြီးတော့စုပြီးထုတ်တယ်ဗျမမဖျားအဲမိသမနိကေရေကဘုရားဟောတာမဟုတ်ဘူးလို့ဆိုတဲ့ဟာဆိုရင် तू မထည့်ဘူးမမဒီကနိကေရေကဘုရားဟောနဲ့ဆန့်ကျင်တယ်လို့ဆိုတဲ့ဟာမျိုးဆိုရင်လည်းမထည့်ဘူးအဲ့လိုပဲတာယုတ်တဏိကေဂௌဒ္ဓရဏိကေတွေတဲကဘုရားဟောတာနဲ့ဆန့်ကျင်တယ်လို့ဆိုတဲ့ဟာတွေဆိုရင်မထည့်ဘူးလို့တော့သူကပြောမစင်တော့ဏိကေ၅ရက်လုံးကစာရီမဟုတ်တော့ပဲနဲ့ဏိကေ၅ရက်ထဲကသူကြိုက်နေသက်တယ်လို့ဘုရားဟောတယ်လို့သူယူဆတဲ့အရာတွေပဲဒါသူကထုတ်ခဲ့တယ်ဆိုတော့ဒါသင်္ခါရနာလောက်တာပဲနော်ဟုတ်ပါဗျာ
တင်ဃာယနာတင်တော့ကသူကသဘောမတူဆတ်ထတင်ဃာယနာတင်တော့ကသူကသဘောမတူမှန်ပါဘူးသဘောမတူဝင်မလို့လဲသူဆန့်ကျင်လို့မရဘူးဦးနှုတ်ဆိုရနေပြီးတော့သူ့ကိုထိတ်ထားတဲ့အတွက်နော်မှန်ပါဘူးအခုဦးနှုတ်ဆိုရလည်းမရှိတော့ဘူးဒေါ်လာကြီးကောင်းစီဆိုရဖြစ်လာပြီဆိုတော့သူအဲ့ဒီနိကေကြီးနိကေလောက်တော့တာပေါ့နော်မှန်ပါဗျာဘာဖြစ်လို့ဒီရတဲ့လုံးဆိုတဲ့ခါကြတော့ဘိုးကမဟာပုထကဆိုတဲ့ဒီကေ9ရက်လုံးကိုစောက်တုတ်ထဲနဲ့အချင်းချုပ်ပြီးတော့ရေးမယ်လို့ဖုန်းစိတ်ဖြစ်ပြီးတော့ရေးနေတော့ဟာအဲ့လိုရေးဖို့အတွက်ဒီကေစောက်တွေကိုအရှာခဲရတာ哦မှန်ပါဗျာအရှာခဲတော့ဖုန်းရှာခဲတာကဖုန်းကြီးလူတော်ကြီးတယောက်မှန်ပါဗျာအဲ့ဒီဖုန်းကြီးလူတော်ကြီးကဒီသဘောတရားကိုလက်ခံတဲ့သူ哦ဗျာနော်မှန်ပါဘူးအဲ့လိုဆိုတော့အဲ့ဒီတကာကြီးဟာအဲ့ဒီဒေါက်ခဲအုပ်เจ้าကဥသူရနာထဆိုတဲ့ဟာနဲ့ရင်းနှီးတယ်သူကမမအဲ့ဒီဥသူရနာထဆိုတာကဒီသဘောတရားဘုန်းတို့ရဲ့သဘောတရားကိုလက်ခံတယ်မမဗျာအဲ့ဒီเจ้าကသာဝတိသွားသွားငားတဲ့ခါကြတော့အဲ့ဒီတော့ကထုတ်ခဲ့တဲ့ဒါကတော့ဖျားဟောမဟုတ်ဘူးအဲဒါကတော့ဘာဖြစ်တယ်နဲ့ပတ်ချက်ကလေးတွေတွေ့တယ်ဗျာမမဘောအော်အဲ့ဒီမှတ်ချက်တွေတွေ့တော့ဒါဘာသူမှတ်ချက်တုံးလို့မေတော့ဥသူရနာထတို့ဥမိန်ထတို့ရဲ့မှတ်ချက်ပဲလို့ဥသူရနာထအဲ့ဒီကမေဇိမနိကေကြဆိုတာပါရဲ့မှန်ပါဗျာအဲ့မေဇိမနိကေကိုအဲ့လိုဖျားဟောဟောတယ်လို့ဆိုတဲ့ဟာကလေးကိုထုတ်ရတာဥသူရနာထထုတ်ရတာဆိုတော့သူ့မှတ်ချက်တွေတွေ့တာပေါ့ဗျာမှန်ပါဗျာသူ့မှတ်ချက်တွေတွေ့တဲ့အခါကျတော့အော်လို့ဒါလို့ဆိုရင်ဒီသုတ္တဟာဘုရားဟောဟုတ်တယ်ဒီသုတ္တဟာဘုရားဟောမဟုတ်ဘူးလို့သူတို့ဘာနေပြန်ထုတ်ပါလိမ့်မယ်နော်လို့ဟိုးစိတ်ထဲမှာဖြစ်တာပေါ့ဗျာမှန်ပါဘူးဗျာဖြစ်တာနဲ့ဒီနေ့တော့ဥမိန်ထရွာကနေပြီးတော့ဟိုးစီကိုလာပြီးတော့တရားနာတဲ့တက္ကະတက္ကမတွေရှိတယ်မှန်ပါဗျာအဲ့ဒီတက္ကະတက္ကမတွေကိုဟိုးကနေပြီးတော့ပြောတာပေါ့ဥမိန်ထကိုတွေ့ဘူးကျင်လိုက်တာလို့ဟိုးကပြောတာပေါ့နော်မှန်ပါဗျာဥမိန်တာလည်းပဲအကြောင်းအလျောသာသူကခန္ဓာယုတ်ကိုသူ့ရွာနေပြီးလာတတ်တယ်။လာတဲ့အခါခုနကတော့ပြောတဲ့ဘုန်းကြီးလူတဲ့ကြီးနဲ့ကဥမိန်တာနဲ့ကဆရာတပည့်အရင်အဲ့လိုဆိုတော့အဲ့ဒီရောက်တဲ့အခါကျတော့အဲ့ဒီဥမိန်တာကိုဖိုးရဲ့တောချောင်းကိုလွတ်တော်တာဗျာ။မှန်ပါဗျာ။လွတ်တဲ့အခါကျတော့ဖိုးကမေးကြည့်တယ်။အဲဆရာတော်တို့ဆရာတော်တို့ဒီဆိုရင်ကနေပြီးတော့ရှင်ဥက္ကဋ္ဌနေပြီးတော့ဘုရားဟောပါဠိတော်ကိုရွေးတဲ့အခါမှာဘယ်အချက်လက်တွေကိုကြိုက်ဆွဲပြီးရွေးတာတော့ဘုရားလို့ဘုရားဟောမဟုတ်ဘူးလို့ပယ်တဲ့အခါမှာလည်းဘယ်အချက်လက်တွေကိုကြည့်ပြီးတော့ဒီဟာတော့ဘုရားဟောမဟုတ်ဘူးလို့ပယ်တာတော့ဘုရားလို့ဟောကနေမေးတာပေါ့နော်မှန်ပါဗျာမေးတဲ့အခါကျတော့ तू ဟာအချက်6ချက်ပြောတယ်ဗျာမှန်ပါဘူးပေါ့အဲ့ဒီအချက်6ချက်နဲ့မညီဘူးဆိုရင်ဘုရားဟောမဟုတ်ဘူးပဲအဲ့ဒီအချက်6ချက်နဲ့ညီတဲ့ဟာဆိုလို့ရှိရင်တော့ဘုရားဟောပဲပေါ့မှန်ပါဗျာအဲ့တော့ဘုရားဟောဖြစ်နေရွေးတဲ့သုတ္တဟာဒီအချက်6ချက်နဲ့ညီတဲ့သုတ္တမယ်လို့သူဒီလိုပြောတယ်ဗျာလားအဲ့ဒီအချက်6ချက်ကဘာလို့ဘုရားလို့ဆိုတဲ့ခါကျတော့သူကအဲ့ဒီအချက်6ချက်ကိုပြောပြတယ်ဗျာမှန်ပါဘုန်းဘုန်းဗျာဘုရားဟောတရားဆိုလို့ရှိရင်တဲ့ပဟိတုကဓမ္မဖြစ်ရမယ်တဲ့မှန်ပါဗျာဟုတ်တော့မှန်ပါဗျာတော့ဘုရားဟောတရားဆိုလို့ရှိရင်တဲ့ဘုဇိတ်သာဓမ္မဖြစ်ရမယ်တဲ့မမဘုဇိတ်သာတော်လှန်တဲ့ဓမ္မဖြစ်ရမယ်ပေါ့ဗျာမမဘုံဘုံအဲအဲ့လိုနဲ့သူပြောရတာသူအချက်6ချက်ကဟာလို့ဒီအချက်6ချက်နဲ့ဒါဘုရားတရားကိုအဲမင်းတို့ပတ်သားရမယ်လို့လည်းပဲဘုရားဟောခဲ့တဲ့ဟာမရှိပါဘူးလို့ဘုဇိတ်တဲ့မှာဖြစ်တာပေါ့နော်မမဗျာအရှင်ဘုရားတို့ဒီအချက်6ချက်ကဘုရားနေပြီးတော့သူတရားစစ်မစစ်ကိုဒီအချက်6ချက်တည်းရွေးရမယ်လို့ပြောခဲ့တာရှိလို့လားဘုရားလို့အဲ့ဒီဥပိ္ပိဒါဆရာတော်ကိုမေးရတာပေါ့တော့မှန်ပါဘုံဘုံအဲ့လိုတော့လည်းမတွေ့ဘူးလို့သူဒီလိုပြောတယ်ဆရာတော်ကြီးကချပေးတာပဲတဲ့ဆရာတော်ရှင်ဥက္ကဋ္ဌကချပေးတာပဲတဲ့မှန်ပါဘုရားအေးဆရာတော်ရှင်ဥက္ကဋ္ဌကချပေးပြီပဲဒီအချက်6ချက်တည်းရွေးမှာဆိုတာတဲ့တကယ်တော့မြတ်စွာဘုရားရဲ့တရားဂုဏ်တော်6ပါးဆိုတဲ့ဟာနေရွေးရေပိုမသိမရဘူးလားဘုရားလို့
တရားကုံတော်ဆိုတာတရားရဲ့အရင်ချင်းတော်ပဲလို့တရားရဲ့အရင်ချင်းတော်ဆိုတာသက္ခတော်ဘယ်သူမှကဲ့ရဲ့လို့မရတဲ့ဟာဖြစ်ရမယ်ပန္ဒိဋ္ဌိကောအဲကိုယ်တိုင်မြင်နိုင်တဲ့ဟာဖြစ်ရမယ်အကာလိကောကာလမချားပဲနဲ့လုံးလို့ရတဲ့ဟာဖြစ်ရမယ်အေဟိပတိကောသူများကိုလည်းပဲကိုသိတယ်လို့ပဲပြောလို့ပြလို့နားလည်အောင်ရတဲ့ဟာဖြစ်ရမယ်ဩပနိယကိုရပြီလို့ရှိရင်မပြတ်တော့တဲ့ဟာဖြစ်ရမယ်သစ္စတံဝိရိဒဘောတကယ်ကိုလည်းလက်တွေ့အကျိုးရတဲ့ဟာဖြစ်ရမယ်ဆိုရယ်ဒီအချက်6ချက်ဟာဘုရားတရားရဲ့ဂုဏ်ကြီးလို့ဆိုတော့အဲ့ဒီအချက်6ချက်နဲ့မမီတဲ့ဟာကိုဘုရားတရားမဟုတ်ဘူးဒီအချက်6ချက်နဲ့ပြည့်မီမှဘုရားတရားဖြစ်တယ်လို့များဒီအချက်6ချက်ကိုဘုရားတရားဟုတ်မဟုတ်ကိုဒါရွေးဖို့ရန်အတွက်ပတ်ကြောက်ဖြစ်နေလို့ရယ်ကိုကောင်းပါပဲမဟုတ်ဘူးလားဗျာလို့ဘုန်းကပြောတယ်မှန်ပါမဟုတ်ဗျာအေးကိုရောရတယ်အဲ့ဒါလည်းမစင်စားမိကြဘူးတဲ့အဲ့ဒီဘုန်းကြီးကပြောတယ်ဗျာမှန်ပါဗျာအေးဒါပဲဘလို့သူတော့ဖြင့်ခုနကပြောခဲ့တဲ့ဘုသိသာတို့တာဟိတုကတို့ပေါ့ဗျာမှန်ပါဗျာ၆ချက်လုံးတော့လဲဘုန်းကတော့မေ့နေပါပြီသူတို့ရဲ့၆ရွေးတဲ့၆ချက်ပေါ့ဗျာနော်မှန်ပါဘုန်းအဲ့တော့အဲ့ဒါနဲ့ပဲသူတို့ဖြင့်ဘုရားဟောတရားဟုတ်မဟုတ်ဆိုတာသူတို့ဘုရားဟောတဲ့မှာပါပြီးကြလားဘုရားဟောတရားမဟုတ်ဘူးလို့ပယ်ခဲ့တာတွေတဲ့ပါဒီချက်6ချက်တည်းကတစ်ချက်ချက်နဲ့ညှိနေတဲ့ဟာပဲဖြစ်တယ်လို့သူဒီလိုပြောတယ်ဗျာမှန်ပါဗျာအဲ့တော့ပြောပါစေတော့သူတို့ကလည်းပဲရုပ်အမြင်နဲ့ပဲဒါအဘိဓမ္မာအဘိဓကကိုချစ်ကတ်တာလို့သူတို့ပြောမှာပေါ့နော်ဟုတ်ပါဘူးဘုံဒါကြောင့်အဲ့ဒီချက်6ချက်ကိုသူတို့ရွေးတာလို့သူတို့ပြောရမယ်ဗျာနော်မှန်ပါဗျာတကယ်တော့တပည့်တို့ရဲ့ကလေးမျိုးမှာဆင်းလဲဆရာတော်ရှေဥက္ကဋ္ဌဥပ္ပရတူတွေရှိခဲ့တယ်ဗျမှန်ပါဘုံဘုံအဲကလေးမျိုးရဲ့တောင်ပင်နာထိုမှာဆိုလို့ရှိရင်ရှေဥက္ကဋ္ဌကျောင်းတောင်မှာအဲ့ဒီမှာတည်ဟူးတယ်ဗျမှန်ပါဘုံဘုံဗျာကျွားလူတွေကနေပြီးတော့အဲရှေဥက္ကဋ္ဌကျောင်းကိုဂဲနဲ့ထူတာနဲ့မဟုတ်လို့အဲ့အဲ့ဒီဘုံကြီးကဂဲနဲ့ထူလဲဆင်းမသွားတဲ့ကြာအဲ့နေတော့မိနဲ့ကိုရှို့တာလို့ပြောတယ်မှန်ပါဘုံဘုံဒါနဲ့အဲ့ဒီဘုန်းကြီးလည်းပဲထွက်ပြေးလာခဲ့ရတော့တာပေါ့ဗျာနော်ဆိုလိုတာကတော့ကလေးမျိုးနယ်ထဲမှာဆရာတော်ရှေဥက္ကဋ္ဌဝေါ်ဝိုင်းဟာတော်တော်အခြေကျရှိတယ်ဗျာမှန်ပါဗျာအဲ့ဒီထိုပါတကကြီးတွေကတော့နာမည်လည်းမေ့ပြီပေါ့ဗျာသူတို့ကတော့ဘယ်လိုပြောတော့လို့ဆိုတော့အရင်တော့ဒီလိုတို့ကရှေဥက္ကဋ္ဌကိုပဲတော့တသတ္တဘိသာတိထီတော့လွတ်တယ်ဗျာတဲ့ဒါပေမဲ့ဒီလိုတို့ကအုပ်စိတာဘိသာတိထီဖြစ်နေတာတဲ့မမဘုံအဲ့လိုပြောလို့ပြန်ပြောတယ်ဗျာအခုဘုန်းကြီးနဲ့တွေ့တဲ့အခါမှာတော့ဘုန်းကြီးဟာတတ္တရပိဿဒိဋ္ဌိလည်းမယူရဘူးဥစ္စေရပိဿဒိဋ္ဌိလည်းမယူရဘူးဆိုမှပဲတတိယတော့ဥစ္စေရပိဿဒိဋ္ဌိဖြစ်နေတာကိုတွေ့ရတယ်ဖရတဲ့သူကအဲ့လိုပြောချတယ်ဗျာမမဖရအဲရွာရဲ့အလဲပိုင်းနဲ့ရှေးအိမ်ကြီးတစ်ခုရဲ့အိမ်ပေါ်မှာကျုပ်ဟောခဲ့ရတာပဲဗျာအဲ့ဒီတကားတွေကိုလေမမဘုံဘုံအဲကျုပ်တို့ကလည်းပဲတရားဟောခြင်းလေးသွားတရားဟောပြီးပြန်လာဆိုတော့လူတယောက်နဲ့မှလည်းမိတ်ဆွေတို့ဘာလို့လဲမဖြစ်ခဲ့ဘူးဗျမှန်ပါဗျာပြီးတော့ပြတ်သွားတာလည်းသိကြသွားပြီလို့ဆိုတဲ့အခါကျသူတို့နဲ့လည်းကျွတ်တော့အဆက်ကတော့ပြတ်နေပြီဗျမှန်ပါဘုံအဲကလေးမျိုးတွေကဥလူစိန်ဆိုတဲ့တကားတယောက်ခင်ဗျားများသိလေမလားမသိဘူးကြောက်ဆရာပဲဗျာသူလည်းမှန်ပါဘုံဗျာအဲအဲ့ဒီဥလူစိန်ဆိုတာနဲ့တော့ဆက်မိသေးတယ်ခုဥလူစိန်လည်းသေးပြီဗျမှန်ပါဘုံတော့ဥတင်လိုင်းဆိုတဲ့လူတယောက်ကတော့ရုပ်ကထတပည့်တော့ဟုတ်လေလားမဟုတ်လေလားမသိဘူးကျွတ်တော့သွားတော့သူ့အိမ်မှာတဲတယ်သူကစိုက်ပျိုးရေးအရာရှိပတ်တယ်မမအဲ့မသိဘူးလားဗျမသိပါဘူးမဟုတ်ဗျာဟောမသိဘူးဆိုတော့လည်းဒါမတတ်နိုင်ဘူးအဲ့တော့ဆိုလိုတာကတော့ကလေးမျိုးကလည်းပဲတိုးတက်တာဆိုတဲ့ခါကျတော့ရုပ်ကထယူဆတွေကိုယူဆကြတယ်ဗျာနော်မမဘုံအဲ့လိုဒီယူဆကြရပဲဆရာတော်ရှေဥက္ကဋ္ဌကသူ့မှာတရားတွေကိုဘုရားတရားတွေကိုပြအောင်တော့မကောင်းတာတွေကိုဖျက်တာပေါ့ဗျာတော့မှန်ပါဘုန်းဘုန်းဗျာအဲ့မကောင်းတာကိုတိဆောက်မပြတ်တ်ခဲ့ဘူးဗျာသူလဲမှန်ပါဘုန်းဘုန်းဗုဒ္ဓဘာသာဆိုတာဘယ်လိုနေရမယ်ဘယ်လိုထိုင်ရမယ်ဘယ်လိုလုပ်ကြရမယ်ဘာဖြစ်ရမယ်လို့ဆိုတဲ့ဟာမျိုးကိုသူမပြနိုင်ခဲ့ဘူးဗျာမှန်ပါဗျာအဲ့လိုမပြနိုင်ခဲ့တော့သူ့လည်းပဲနှိတ်ကွတာခံရပြီမယ်လို့လည်းပဲနှိတ်ကွလို့သူပျောက်သွားတာမဟုတ်ဘူးဗျမ
သူရဲ့ယူဆကဆောက်လို့မရလို့မို့တော့သူတွေကမဆောက်တတ်ကြတော့ဘူးလေမှန်ပါဗျာအဲသူ့ကိုနှိတ်ကွတ်တော့နှိတ်ကွတ်တာပေါ့ဗျာရှုပ်ဥထဝါဒအဲလူသေးလူဖြစ်ဝါဒနုဝါဒဝိရိယဆိုပြီးတော့ဂျန်ကုန်မှာလှုပ်လိုက်တာဟုတ်ဗျာမှန်ပါဘုံအဲလှုပ်လိုက်တဲ့အခါကျတော့သူတို့ကလည်းပဲမှားပါပြီဆိုပြီးတော့သူတို့လက်မှတ်ထိုးရတာပေါ့ဗျာမှန်ပါဗျာအခင်မြတ်ဆိုင်တို့ဥကိုလေးတို့ဆိုတဲ့တကယ်တာဝကကြီးတွေပေါ့ဗျာမှန်ပါအဲထိတ်တန်းကောင်းဆောင်ကြီးတွေအဖွဲ့ကလည်းတောင်းအောင်တောင်းပါပြီတဲ့သာမာဒိဋ္ဌိသူတေသနာအဖွဲ့ဆိုပြီးတော့ပေါ့ဗျာနော်မှန်ပါဗျာအဲအဲ့ဒါတွေကနေပြီးတော့လက်မှတ်ထိုးရတာမထိုးလို့ရှိရင်မဖမ်းပြီးထောင်ထဲထည့်တော့ဘလို့လို့သူရကလှုပ်တာဟုတ်ဗျာမှန်ပါဗျာအဲဘလောက်မာတဲ့လူတွေဖြစ်နေနေသူတို့လည်းပဲလက်မှတ်ထိုးရတော့တာပဲကြာနော်ဟုတ်ပါဘူးဗျာအဲ့လက်မထိုးတဲ့အခါကျတော့တခါပြောအောင်ပဲအဲ့ဒီခုနကနိကေဤနိကေဆိုပြီးသင်္ကန်းသာတင်တာဘယ်မှာတင်တာတော့လို့ဆိုတဲ့အခါကျဒေဒရဲ့ကွင်းချောင်းပါမမအဲ့ဒေဒရဲ့ကွင်းချောင်းရဲ့အကျယ်ဝန်းက15ဧကလောက်ကျယ်တယ်လို့ပြောတယ်မမမောအဲ့ဒါကိုဥဇောတိကဆိုတဲ့ဘုန်းကြီးကနေပြီးတော့ရောက်ထိုင်တယ်အဲ့ဒီချောင်းဟာမမခင်ဗျာအဲ့ဒီရှေဥက္ကဋ္ဌဝါရနုဝါရကိုဆွန့်လွတ်တဲ့အခါကျတော့အဲ့ဒီဥပ္ပဇောတိကတို့လည်းပဲခေါင်းကနေပြီးဆွန့်လွတ်ရတာပေါ့ဗျာမှန်ပါဘူးအဲခေါင်းကနေပြီးဆွန့်လွတ်ရတာသူမဆွန့်လွတ်ခင်ဆရာတော်ရှိတော့ကသူ့ပါအတိကေဤနိကေလောက်ကြတုံးကသူတို့ပဲလောက်ကြတာလေမှန်ပါဗျာလောက်ပြီးနောက်အဲ့ဒီစာတွေကိုအဲတိုက်ပင်းနေရိုက်ပြီးတကလားစာအုပ်တုပ်ကိုလောက်တယ်မှန်ပါဘူးအဲစာအုပ်တို့ဒီပကာပဲနဲ့ကြောက်စာလဲလုပ်တယ်မှန်ပါဗျာအဲကြောက်စာတွေကအဲ့ဒီကွင်းကျောင်းမှာရှိနေတာပေါ့နော်မှန်ပါဗျာပြောမစင်းတော့ကြောက်စာဆိုတာကဘာတီသေးရွေးတီသေးတော့ဆိုတာမျိုးပဲမဟုတ်လားဟုတ်ပါဗျာအခုနကလို့ရှေဥက္ကထကိုသူတို့ဒါအဲအာရမအဖြစ်နဲ့ဆုံးဖြတ်လိုက်တဲ့အခါကျတော့အဲ့ဒီကြောက်စာလဲဖျက်ရမယ်ဆိုပြီးတော့လဖက်လာတို့ဆိုတဲ့သူတွေအဲဒီတော့ညွန်ကြားရေးမှုတွေဟုတ်ဗျမှန်ပါဗျာအဲဒီညွန်ကြားရေးမှုတွေကရှေးဥဒရာရဲ့လူသိလူဖြစ်ကိုသူကအပြစ်တင်တဲ့စာရေးတဲ့ပုဂ္ဂိုလ်ဆိုတော့သူကလည်းညွန်ကြားရေးမှုဖြစ်နေတဲ့အချိန်သူတို့ကလည်းနိုင်တဲ့အခါကျတော့အဲဒီကြောက်စာတွေကိုအကုန်လုံးတစားစီတစားစီထုချေပြီးတော့အဲ့ဒီတဲ့ထည့်ပြီးတော့ဟုတ်တော့မှန်ပါဗျာအဲမြစ်ထဲကိုသွားပြကြတာပဲဗျာမှန်ပါဘုံဘုံအဲ့တော့အဲ့ကြောက်စာကြီးလည်းမရှိတော့ဘူးလို့ပြောရပါပေါ့နော်ဟုတ်ပါဗျာအဲဆရာတော်ရှေးဥက္ကဋ္ဌဖြစ်ရင်အဲ့လိုမျိုးနဲ့ဒါညီကိုချုပ်ပြီလို့ဒီလိုပြောရပါဗျာနော်မှန်ပါဘုဘောအဖိုးပြောခဲ့တာတော့ဖြစ်ဟိုတစဒီတစတော့ဖြစ်ချင်ဖြစ်မယ်ဖြစ်ပေမဲ့လို့လည်းပဲဆရာတော်ရှေးဥက္ကဋ္ဌအကြောင်းနဲ့ဆက်လို့တော့အကုန်လုံးတော့ပါပြီလို့ပြောရပါပဲဗျာနော်မှန်ပါဘုဘောဗျာအဲသူအိန္ဒိယသွားခဲ့တာ ड़ी အိန္ဒိယနေပြီးတော့ဘုဒ္ဓတာတွေရခဲ့တာတွေဟိုဘာသာစကားတွေတတ်တာပေါ့နော်မှန်ပါဘုဘောဘဝပြည်မှာဘဝပြည်မှာတခါတည်းဟိုတည်းမှာအဲဘာလဲသူခရိယာနဲ့ဆွေးနွေးဝဲလောက်တာလေဟုတ်ပါဘုဘောအဲအဲ့ဒါတွေလောက်တာတွေသူလောက်တော့လေလောက်ခဲ့တာပဲဗျာလောက်ခဲ့ပြီပဲသူဟာလည်းပဲအရာမထင်ပါဘူးဗျာနော်ဟုတ်ပါဘုံဘုံဗျာအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်သူပရိဒါကြောင်းကြီးဆောက်ခဲ့တာ ड़ी အဲ့ဒီပရိဒါကြောင်းကြီးကနေပြီးတော့လူတွေလုခဲ့တာ ड़ी သူကအဲ့လိုပဲရှိတာပဲဗျာနော်ဟုတ်ပါဘုံဘုံအခုသူတပည့်ဖြစ်တဲ့သာနာရိကကတော့ဆရာတော်ဖြစ်နေတာပေါ့လေသူအသက်လည်းပဲ80ကျော်တော့ဖြစ်ရောပေါ့တော့80နာနီးရောပေါ့နော်မှန်ပါဘုံဘုံဗျာဒါသူတို့လည်းပဲသိမလှုပ်နိုင်ဘူးဗျာနော်မှန်ပါဘုံဘုံသူယူဆကတကယ်ထက်မြက်နေတယ်ဆိုတော့လည်းပဲဘသူချေချေဘယ်လိုလုပ်ကြည့်ပါလဲပေါ့ဗျာနော်ဟုတ်ပါဗျာဘုန်းတို့ရဲ့ခုယူဆဟာသူတို့ဖိနှိပ်တာဟာတကယ်အများပြားပဲလို့ပြောရပါနော်ဟုတ်ပါဘုန်းဗျာဘုန်းတို့ဆိုထောက်ချတာကိုထောင်ထဲမှာကိုသုံးခါရောက်ပြီးပြီလေမှန်ပါဘုန်းဘုန်းဒါလည်းပဲဘုန်းတို့ဒီယူဆကိုဆောင်တဲ့သူတွေဆောင်နေကြတာပဲမဟုတ်လားဟုတ်ပါဘုန်းဘုန်းဗျာဆောင်တဲ့သူတွေဆောင်နေတယ်ဆိုတာဒါလေးကြိုက်တယ်လို့ဆိုတာပဲမဟုတ်တော့ဘူးနဲ့ကြင့်စရာကိုရှိနေတာမဟုတ်လားဟုတ်ပါဘုဘုအဲဆရာတော်ရှေးဥက္ကဋ္ဌစီမှာတော့အဲ့ဒါမျိုးလို့ခြံခဲ့နိုင်တဲ့ပုံမရှိဘူးဗျ
ဟုတ်ပါဘူးမဟုတ်ဗျာသားဆရာတော်ရဲ့ရှုံးကထတပည့်ဖြစ်တယ်ဒါကြောင့်မလို့ငါဘာကိုကြင့်နေမင်းတို့အဲ့ဒီကြင့်နေဟာကိုဖျက်ကြည့်ကြပါလားလို့ဘယ်သူမှမပြောနိုင်ဘူးဗျာနော်ဟုတ်ပါဘူးပေါ့သူတို့ကကြင့်ရလည်းမရှိဘူးလို့ပြောကြလို့နော်မှန်ပါဗျာသူတို့ကရှင်းဘွားနောက်ဘွားတွေကိုအရဲပြေလို့နတ်ပြေလို့ဆိုတာတွေလက်မခံတာပဲရှိတယ်ဗျာဟုတ်ပါဘူးပေါ့ငရဲပြေလို့နတ်ပြေလို့နောင်ဘွားတို့ကိုလက်မခံုံနဲ့ဘုရားရဲ့အရိယာတရားကပြီးလို့လားဗျာမဟုတ်ပါဘူးပေါ့ဗျာအငရဲပြေတွေနတ်ပြေတွေလက်မခံမဲနဲ့ဒီလူလုံးလိုက်တဲ့ဟာကမကောင်းဘူးလို့ဆိုလို့ရှိရင်အဲ့ဒီမကောင်းတာဒီပဲလေဒီလူပသေးကြီးအတွင်းမှာငရဲဖြစ်သွားတာမဟုတ်လားဟုတ်ပါဗျာဒီလူလုံးတာကောင်းတယ်ဆိုရင်အဲ့ဒီကောင်းတာအတွက်သေပြီးနောင်မှနတ်ဖြစ်မှာမဟုတ်ဖဲနဲ့ဒီလူပသေးကြီးအတွင်းမှာပဲသူကောင်းတာလုပ်တာရဲ့အကျိုးဖြစ်တယ်သူကနတ်ဖြစ်သွားတာမဟုတ်လားဟုတ်ပါဗျာအဲ့ဒါလို့ပိစုံပါမှာသူလုံးလို့သူဖြစ်တာကိုမပြနိုင်ဘူးဗျာသူတို့တွေလေမှန်ပါဖုန်းပေါ်သူလုံးလို့သူဖြစ်တာကိုမပြနိုင်တဲ့အခါကျတော့သူများတွေကဖြစ်တဲ့အခါမှာမဖြစ်ပါနဲ့ကျုပ်ဟာမှန်ပါတယ်လို့ဆိုတဲ့အကြောင်းဘာနဲ့ပြောမလဲဗျာနော်ဟုတ်ပါဖုန်းပေါ်ဗျာအဲဖုန်းတို့ဟာကိုသူများတွေကဖြစ်ကြတယ်ဥပမာဆောင်းပါးကြီးရေးပြီးတော့လည်းဖြတ်တယ်ဗျာဥပမာမန္တလေးကမိုးသူတို့အဲရာဇဝကဗာလဲအဲဓမ္မသူတေတီတို့ဆိုတဲ့ဟာတွေကဂျာနယ်တွေထဲမှာဆောင်းပါးကြီးရေးပြီးတော့ဖုန်းတို့ဟာကိုဖြတ်တာပဲမဟုတ်လားဖြစ်ပါဖုန်းပုံအဲ့လိုဖြတ်တဲ့အခါမှာဖုန်းတို့ကလည်းပဲပြန်ပြီးတော့ပဲခြေပတာပဲမဟုတ်လားဟုတ်ပါဗျာအဲ့လိုခြေပလိုက်တဲ့အခါကျတော့လည်းပဲသူတို့ခြေပတာကအဲ့တို့ရဲ့ပြောဆိုချက်ကဖုန်းတို့ခြေပတာအောက်မှာမြုပ်သွားတာလို့ဆိုရခင်ဗျာတို့မလန်နိုင်တော့ဘူးမဟုတ်လားမလန်နိုင်တော့ပါဗျာအဲ့တကယ်ကို့အဖြစ်တွေကလူပေါ်မှာရဲ့ဖြစ်ပြတာဆိုတော့လူပေါ်မှာဖြစ်တာကိုဘယ်လိုလုပ်ညင်းမလဲဗျာဟုတ်ပါဘူးဘုန်းအဲ့တော့ဘယ်သူမှမညင်းနိုင်တဲ့အခါကျတော့ဖုန်းတို့ကိုအပြစ်ပြောချင်ရင်ဖုန်းတို့လူပဲအပြစ်ပြောတယ်ဗျာသဘောတပါတော့အပြစ်ပြောလို့မရဘူးမဟုတ်လားဟုတ်ပါဘုန်းဘုန်းဗျာအဲလူသေးလူဖြစ်လို့ဟာမျိုးကတော့သဘောတမမဟုတ်လားဟုတ်ပါဗျာလူအပြစ်မပြောတော့မှလည်းအဲလူသေးလူဖြစ်ရဲ့တကယ်လူသေးလို့လူဖြစ်တာကိုဘာနဲ့သက်သေထူဘူးလဲလို့ဆိုတာမေးရင်တို့ဘာသာဟောင်းလောင်းနေရမှာမဟုတ်လားဟုတ်ပါဗျာအဲအဲလူမျိုးလူဖြစ်တဲ့အတွက်ဆရာတော်ရှုံးကထဝါဒကတော့ဆရာတော်ရှုံးကထကိုကြည်ညိုတယ်ဘာသာရေးအများကြီးကိုတတ်ကြွတယ်ဆိုပြီးတော့လေးစားတယ်အဲ့လိုမျိုးဖြစ်ရင်သာဖြစ်ရမယ်ပုံကိုပဲလေးစားရမယ်ကြည်ညိုရမယ်သဘောတမကတော့ကြည်ညိုလို့မရရဘူးလေးစားလို့မရရဘူးလို့ဒီလိုပြောရမယ်နော်ပြောရပါဖေ။အေးဆရာတော်ရှုံးကထအကြောင်းပြောပါလို့ဆိုလို့ပြောတဲ့အခါမှာတော့ဒီစကားတော့တယ်ပဲဖုန်းတော့ဖြစ်ဆရာတော်ရှုံးကထအကြောင်းကိုညီကိုချုပ်မယ်နော်မမဖုန်းဖုန်းကဲဒါနဲ့ပဲကြည်တတ်ပါဗျာမောင်သာရုသာရုသာရုပါဖုန်းဖုန်းဗျာ